စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်းရွှေတူးပေါ်မှုတွေများပြားလာတဲ့အတွက်အယောရီမြစ်ထဲမှာငါးတွေရှားပါလာနေတယ်လို့တပိုင်းတနိုင်ငါးဖမ်းလုပ်ငန်းကိုလုတ်ကင်နေသူတွေကပြောပါတယ်ဒီအကြောင်းကိုတော့စော့ပွေးကတင်ဆက်ပေးထားပါတယ်စာဝတ်နေရေးအတွက်တနိုင်တပိုင်းငါးဖမ်းလုပ်ငန်းလုတ်ကင်နေတဲ့မြစ်ကြီးနာမြို့ကကိုအတားကငါးတွေရှားပါလာတာကြောင့်ငါးရရှိမှုနည်းလာတဲ့အတွက်စာဝတ်နေရေးအတွက်ရှားပွေးစားတော့ရတာပိုခက်ခဲလာတယ်လို့ပြောပါတယ်ပိုက်တန်းတာမျိုးဘာလို့ညာလို့ဆိုရင်လည်းငါတော့ရတယ်အခုကတော့ပိုက်တန်းတာမျိုးဘာလို့ညာလို့ဆိုတော့ငါမရတော့ပိုက်မျိုးတာလို့ဆိုရင်တော့တခါမျိုးရင်တပိတ်တာတော့နပိတ်တာတော့ရတယ်အခုဆိုတော့အခုအခြေအနေနဲ့ဆိုရင်တခါတလေမှငါစီတာတော့ဘာလို့ညာလို့ရတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအရာတွေမြစ်ဆုံနဲ့မြစ်ကြောတလျှောက်မှာရွှေတူးပေါ်မှုတွေအစမတန်များပြားလာပြီးရွှေတူးပေါ်ရမှာအုံပြုတဲ့ဆက်ပစ္စည်းတွေဓာတုပစ္စည်းတွေနဲ့ငါးလျှော့တိုက်တာတွေကြောင့်ငါးတွေရှားပါလာတာဖြစ်နိုင်တယ်လို့တငါလုပ်ငန်းနဲ့အသက်မွေးရကြောင်းနေသူတချို့ကပြောပါတယ်။ထမရွှေတူးနော်ရွှေတူးရဲ့ထမရွှေတူးတော့ဒီနောက်သွားတယ်ဒီနောက်တော့ပသားတွေနော်ပသားရွှေတူးတဲ့ခါမှာယူတဲ့ပသားတွေပေါ့ပသားတွေစားပြီးတော့ငါးတွေစိတ်တိုက်မှတည်တယ်ပြီးတော့ဒါရီမကသေးဘူးလို့ပြောမှလည်းအခုရှော့တိုက်တာတော့ရှော့တိုက်တာကပေါ်မှာနော်ပေါ်မှာလို့ပြောမှာလေငါမျိုးစိရှားပါတော့အခုဆိုရင်အေယော်ဒီမြစ်ရေကိုတောက်သုံးရေအတွက်အသုံးပြုလို့မရတဲ့အပြင်ရေထိတဲ့အခါမှာရာရန်တာတွေနဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေလည်းအများကြီးရှိလာတယ်လို့ဒေသခံတွေကဆိုပါတယ်ကချင်ပြည်နယ်မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့ပြည်နယ်အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေရဲ့ခွင့်ပြုချက်နဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကရွှေတူးပေါ်တာတွေကိုမြစ်ဆုံအပါအဝင်အေယော်ဒီမြစ်ကြောတခြားမှာလှုပ်ဆောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာရွှေတူးဖော်မှုတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေကလည်းအရင်ကထက်ပိုများလာတဲ့အတွက်ဒေသခံတွေနဲ့တဘာဝပတ်ဝန်းကျင်အရေးလှုပ်ဆောင်နေသူတွေကရွှေတူးဖော်မှုတွေကိုရပ်တန့်ပင်ဖို့စစ်ကောင်စီတာဝန်ရှိသူတွေကိုတောင်းဆိုထားကြပါတယ်ဒီလိုမျိုးတောင်းဆိုထားကြပေမဲ့စစ်ကောင်စီတာဝန်ရှိသူတွေကတစုံတရာဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ဆိုကြပါတယ်စစ်ကောင်စီတာဝန်ရှိသူတွေကတစုံတရာတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိတဲ့အတွက်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေနဲ့အယောရီမြစ်ကိုအမိဖြူပြီးလုတ်ကင်စားတောက်နေကြတဲ့ဒေသခံတွေဟာအခက်အခဲမျိုးစုံနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကဆိုပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာရွှေမော်တွေကိုပိတ်ထားရကတည်းစစ်ကောင်စီကအာဏာသိမ်းအပြီးမှာရွှေတူးသူတွေကတက်ဆိုင်ရာအာဏာပိုင်တွေနဲ့ပေါင်းပြီးရွှေလုပ်ငန်းတွေကိုတရားမဝင်ပြန်လည်လုတ်ကင်နေကြတာဖြစ်ပါတယ်ခင်ဗျာ